Kabadita nubrikama siddhata nivosaka piyadara madana kwasi Ihumbiyo buddhu addaparita tatamana hindi pramada gamo Tayo bari kama kaya hoda no? Pabyo le Kabadita khatinga ayatodo li siddhata siddhi nubrikama tawajin shakwido abhi asin lebaywe Pariye tandabi shafwe abado lebe Adana mimi te priyadara Zalun yue chimya no ado inya ajadabado Tadantadawago kwasikadasi didaya Dizondokudo ayanai Nivusaka niwa adikisi yamya nailiya Nabati yamadunye nailiya Wajin baca kata itu ayat sembilan hari ko selain lebih sekelin lebih siapa jiran mah, hari lo siapa jiran je sengkama, mimi ke dalam bicimnya no ada tadwa di zonja ko belum mah siapa lo bema, mahu ada nama bema nanti, mimi ni dure cimnya no ada buku terang masih bulu dia hotawa, tanya di mana? Labadina khandinga yadodoli siddhata siddhi anubrikama tawanjin shafwedo abhi asin lebaywe Pariye tandabi shafwe abado lebe Adana mimi te priyadaran thalun yue chimya no ado inya achandabado tatan tatawago kwasi kadasi didaya dizondukudo yamyananai Nevo zaka newa adikil siya mya nailiya nabati yamadunye nailiya Eho ito mimi de chimya no dugo mayaji aswa abhi Udhu wido adi wagozi preda Mimi madwa gondo thodo tadwa dodi adda duru gogo piya chimya no ago i Mimi ha mimi de chimya no adda bugo go loga ma sambi shafwe chi do le shafwe lo matwe bu no ဒါပေမဲ့ခက်ကတော့ကြောင်းညာလေးနည်းနည်းတော့ပြောခြင်းအသက်ထက်ပိုပြီးတော့ချစ်ပါတယ်ဟုတ်တယ်ဟုတ်လားမဟုတ်ဘူးလားဒီကကြီးဟမ်ညာနေတာပါတရားနဲ့တရားညာနေတယ်ဆိုတာကဟိုဘက်ကလည်းညာမှသိရတာနဲ့အဲ့ဒီစကလုံးကိုတချို့ကသဘောမကျဘူးလားသဘောကျတယ်အဲ့ဒီလိုပြောမှကိုတော့ဘက်ကသဘောကျတယ်တကယ်တော့အသက်ထက်ပိုပြီးချစ်မြတ်နှုတ်အပ်တဲ့ပုဂ္ဂိုလ်ဆိုတာလောကမှာရှိမလားမရှိပါဘူးမိမိကိုယ်ကိုမိမိအချစ်ဆုံးပဲနော်အဲဒီတော့ဒီနေရာမှာမတွက်မိအပ်တဲ့အတွက်ဘာဖြစ်လဲအေဟောဤသောမိမိတဲ့ချင်းများလို့အပ်တဲ့သူကိုမယာကြီးအစွမ်းအဖြင့်ဘုထုဝိသောအတိကိုစီပရိသံမိမိမှာတပါးကုန်သောထိုတတ္တဝါတို့သည်အတ္တထိုမိမိတို့ရဲ့ကိုယ်ကိုပိယချင်းမြတ်တို့အဤတတ္တမထို့ကြောင့်အတ္တကာမမိမိရဲ့အကျိုးစီးပွားကိုလွတ်လပ်တောင်းတလျက်ရှိသောသူတော်ကောင်းသည်ပရံအခြားတစ်ပါးသောတတ္တံတတ္တဝါကိုနာဟိန်သေးမနှင်းပါမနှိမ့်ဆက်လျာမိမိရဲ့အကျိုးစီးပွားကိုလွတ်လပ်တောင်းတနေတဲ့သူတော်ကောင်းမှန်ရင်သူတော်ဘာကိုဘယ်တော့မှမနှင်းစေရဘူး။ဘာကြောင့်လဲ။မိမိသည်မိမိတဲ့တန်လွန်ပြီးချစ်မြတ်လို့အပ်တဲ့ပုဂ္ဂိုလ်ကိုလောကမှာရှားဖွေကြည့်တော့လဲရှားဖွေလို့မတွေ့နိုင်သလိုထိုတ္တဝါတွေဟာလဲထိုမိမိတို့ရဲ့ကိုယ်တဲ့တန်လွန်ပြီးချစ်မြတ်လို့အပ်တဲ့တ attva ကိုလောကမှာလိုက်ပြီးရှားဖွေကြည့်ရင်သူတို့လည်းရှားဖွေလို့မတွေ့ကြဘူးသူတို့ဟာလဲသူတို့ကိုယ်ကိုသူတို့အချစ်မြတ်နှိုးဆုံးဖြစ်နေကြနော်ဒါကြောင့်သူတို့အလွန်ချစ်မြတ်နှိုးနေတဲ့ထိုတ attva တွေကိုမိမိကတော့ပြီးဖြည့်ဆည်းတဲ့လားမဖြည့်ဆည်းသင့်ဘူးဖြည့်ဆည်းလိုက်ရင်ဘာဖြစ်မလဲမိမိမှာဖြည့်ဆည်းလိုက်ခြင်းဒီဟုသောအကြောင်းကြောင့်ဒေါသဥဆောင်နေတဲ့အကုသိုလ်တရားတွေတိုးဝါလာတယ်သူတို့ဘာကိုဖြည့်ဆည်းနေတဲ့ပုဂ္ဂိုလ်ကမိမိပြည့်စည်ဖို့ရန်ရှားဖွေစုဆောင်းတာနဲ့အတူတူပဲဒီအကုသိုလ်ကံကြောင့်တစ်ချိန်မိမိအပေပင်ရောက်အောင်ပြည့်စည်ရနော်အဘယ်မရောက်ခင်ပြစ္ဆုတ်ပန်သန္တရာအတွင်းမှာလဲမိမိလည်းအလားတူဖြစ်စည်းခံရတဲ့အကြောင်းတွေပေါ်ခြင်းလဲပေါ်လာပြီးပေါ်လာနိုင်တယ်နော်ဒါကြောင့်သူတို့ဘာကိုဖြစ်စည်းလိုက်ခြင်းဒီမိမိ
ပြန်စည်းဖို့ရအကြောင်းတရားတွေကိုရှားဖွေစုဆောင်းနေတာနဲ့မတူဘူးလားအတူတူပဲအဲ့ဒီလိုမိမိပြန်စည်းဖို့ရအကြောင်းတွေကိုရှားဖွေစုဆောင်းနေတဲ့သူတော်ဘာကိုဖြည့်ဆည်းခြင်းလုပ်ငန်းဆိုတာသူတော်ကောင်းတွေမလုပ်သင့်ဘူးဘယ်တော့မှသူတော်ဘာကိုမငြင်းပန်းမနှိမ့်ဆက်ရဘူးနော်ဘာဖြစ်လို့မငြင်းပန်းမနှိမ့်ဆက်ရလဲဆိုတော့မိမိအကျိုးစီးပွားကိုလှုပ်လန်းတောင်းတခဲ့ရင်နော်မိမိရဲ့အကျိုးစီးပွားဆိုတာကလူချမ်းသာနတ်ချမ်းသာပြမချမ်းသာနိဗ္ဗာန်ချမ်းသာဒါတွေကအကျိုးစီးပွားတွေပဲနော်လူနဲ့နိဗ္ဗာန်သုံးတန်သောအကျိုးစီးပွားချမ်းသာကိုလှုပ်လန်းတောင်းတနေတဲ့သူတော်ကောင်းမှန်ရင်သူတော်ဘာကိုဘယ်တော့မှမနှင်းပန်းရဘူးမနှိမ့်ဆက်ရဘူးမဖြစ်စီရဘူးသူတော်ဘာမြေကြီးနဲ့တောက်ယိုမိကြမဲ့စကားမျိုးကိုဘယ်တော့မှမပြောရဘူးဘယ်နဲ့တော့ဒီကကြီးတွေလိုက်နာနိုင်မှာမလားလိုက်နာနိုင်မှာမလားဟုတ်ကဲ့လားနိုင်အောင်တော့ကြိုးစားရမယ်ဘုရားရှင်ဤဒိဋ္ဌသာဝကတူဖြစ်ခြင်းဒီလက်နှလုံးလောက်ရှိတဲ့ပါဇက်ကလေးဆိုတော့လုံအောင်ပိတ်တတ်ဖို့မလိုဘူးလားလိုတယ်သူတော်ဘာမျက်ရည်ကြမှာကိုထမင်းဝတဲ့ပုဂ္ဂိုလ်ဒီလောကမှာတော်ခံများရှိကြအဲ့ဒါဘုရုဆောင်ပြောတာတတမလွတ်တဲ့ပုဂ္ဂိုလ်ကိုစောင်းပြောတယ်လို့တချို့ကဒီလိုတော့ထင်မယ်နော်စဉ်းစားကြည့်นะဝတ္တိနော်နွားရီတမညာကိုဆွဲခေါ်ရင်မျက်ရည်တွေတောက်ကြတယ်နွားရီနော်သူမျက်ရည်ကြမှာကိုယ်ကဖိုက်ကလေးကားမဟုတ်ဘူးလားမိမိရဲ့အကျိုးစီးပွားကိုလိုလားတောင့်တနေတဲ့သူတော်ကောင်းမှန်ခဲ့ရင်ဒီလိုသူတော်ဘာတွေကိုညှဉ်းပန်းနှိပ်စက်တဲ့လုပ်ငန်းခွင်မျိုးပြုလုပ်တင်သလားမလုပ်တင်ဘူးသူမျက်ရည်ကြမှာကိုယ်ကသမင်းဝမယ်ပုံစံပဲကောင်းမလားမကောင်းဒီလိုဆိုရင်ဒီကကြီးတွေတက်တက်လို့မစားတင်ဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့ဘုန်းကြီးတစ်ပါးကဥစဉ်အပေါ်မှာနည်းနည်းမကြည်မနှက်ဖြစ်ဘူးလေမကြည်မနှက်ဖြစ်ဘူးလေဆိုတာကမေတ္တာဆိုတာကသိနေတဲ့သဘောကိုပွားလို့ရတာမဟုတ်ဘူးတဲ့ရှင်တဲ့သဘောကိုတော့ပွားရဒီအသေးကိုစလို့ဘာဖြစ်မှလဲဆိုပြီးသူကအကြောင်းပြဥစဉ်ဘက်ကတော့ပါဇက်ကလှုပ်ခနဲ့ထွက်သွားတာကအသေးကောင်းတွေကိုမေတ္တာပွားရမယ်လို့ဥစဉ်ကပြောလို့ရင်တော့မဟုတ်ဘူးဒါပေမဲ့မေတ္တာဘာဝနာကမ္မထစည်းပြတဲ့အချိန်ခါမှာမိမိမေတ္တာဘာဝနာစက်ကွင်းနဲ့ဝင်လာတဲ့တရားရည်ရဲ့အတန်းကားကိုစားခြင်းနဲ့စိတ်ထားဖြင့်စည်းပြရတယ်ဆိုတဲ့လုပ်ငန်းရပ်ဒီစိတ်ထဲမှာဇဏောင်ဇနင်းဖြစ်ပြီးတော့မစင်မကြယ်မရှင်းလင်းတယ်လို့ဖြစ်နေတတ်တယ်။ဒါကြောင့်တရားရည်ရဲ့အတန်းကားကိုစားခြင်းနဲ့စိတ်ထားဖြင့်မေတ္တာဘာဝနာစည်းပြတဲ့ဟာသိစည်းပြလို့မကောင်းခြင်းဘူး။အဲ့ဒီစိတ်ထားတွေတရားရည်ရဲ့အတန်းကားကိုစားခြင်းနဲ့စိတ်ထားတွေပယ်ဖြောင်းနိုင်တဲ့စွမ်းအားရှိမှမေတ္တာဟာတဏ္ဍာရှင်တွေပွားရင်သိကောင်းမယ်နဲ့တူတယ်လို့ဒီလိုပြောပြီးတော့သို့တော့စိတ်ကိုနိုင်နေတော်မူတဲ့ဘုရားစားရှိတဲ့အရိယာတော်ကောင်းတွေကတော့အတန်းငါးကိုစားတယ်ဆိုတော့လေအတန်းငါးအပေါ်မှာတွေ့တာတက်မဲ့တဲ့စိတ်ထားဖြင့်စားနေပြီမဟုတ်ဘူးဘုခေအများအားဖြင့်စားနေကြတာကတော့ဘယ်လိုစားရလဲအတန်းငါးအပေါ်မှာတွေ့တာတက်မဲ့တဲ့စိတ်ထားနဲ့စားတယ်ဘာကြောင့်တွေ့တာတက်မဲ့တဲ့စိတ်နဲ့စားတယ်လို့ပြောရလဲသူတော်ဘာနေ့ကြီးနဲ့တောက်ကြပြီးမှသူ့ကိုတတ်လိုက်တတ်ပြီးမှဒီသားကိုစားတယ်ဆိုတော့တွေ့တာမှုရှိလို့လားမရှိလို့လားမရှိရင်လည်းဒီလောက်တော့တတ်ပြီးဘာလို့စားနေကြလဲပြောเสียရှိဟုတ်တယ်မဟုတ်လားတွေ့တာမှုကရှိပါတယ်ပါဇက်ကပြောကြတယ်ဒီချက်နဲ့ပတ်သက်ပြီးတော့မဟာသီတော်ဘုရားကသာဝတ္ထုမှာရေးထားတယ်တဏှာမဖြစ်ဖို့သာလိုရင်းမှာပဲလို့ပါဇက်ကတော့ပြောကြတာပဲအဲ့ဒီတဏှာမဖြစ်ဖို့သာလိုရင်းမှာပဲဆိုတဲ့ပုဂ္ဂိုလ်တွေကိုဆုံးပင့်ပြီးတော့ကတ်ကြည့်ပါပဲဟိလေးနဲ့တော့ဆုံးပင့်ကတ်ကြည့်သမှာမျက်နှာလေးတွေကိုရှုံနေမှာပဲဟုတ်တယ်မဟုတ်လားတဏှာမဖြစ်ဖို့လိုရင်းတော့ပြောတယ်ဒီဆုံးပွဲတဲ့မှာသူကအတားငါခမ်းများလေးလှိမ့်လှိမ့်ပါမှတချို့ကလည်းသိချိုက်ကြတယ်တချို့ပြောတာပါအကုန်လုံးမဆိုလို့ပါဘူးနော်ကိုဒီနေရာမှာပြောလို့ရင်ကတော့လေတဲ့အသေးကောင်းတွေကိုမေတ္တာပွားရမယ်လို့ပြောလို့ရင်တော့မဟုတ်ဘူးသို့တော့အသက်ရှင်စေတ attva တွေကိုမေတ္တာပွားတဲ့အခါသူတို့ရဲ့အသားတွေကိုစားခြင်းနဲ့စိတ်ထားဖြင့်ပွားနေရတဲ့မေတ္တာဟာစိတ်ထဲမှာသလိုစနောင်လေးနည်းနည်းဖြစ်တတ်တဲ့အကြောင်းတော့ဥစဉ်ကပြောတာပါနော်စိတ်ကိုနိုင်နေအောင်လေ့ကျင့်နိုင်တဲ့သူတော်ကောင်းတွေအဖို့တော့ဒါကဇနောင်ဇနင်းဖြစ်เสียမရှိပါဘူးနော်ကဲလောကမှာမိမိရဲ့အကျိုးစီးပွားကိုလွတ်လပ်တောင့်တနေတဲ့ပုဂ္ဂိုလ်မှရင်ဒီလိုသူတော်ဘာတွေကိုညှဉ်းပန်းနှိပ်စက်တပ်ဖြတ်တယ်ဆိုတဲ့လုပ်ငန်းခွင်မျိုးကတော့မှမပြုလုပ်သင့်ဘူးလို့ဒီလိုဘုရားဟောတယ်ဘုရားကမစမ်းရဘူးလို့မဟုတ်ဘူးမညှင်းစေပါနဲ့
မတတ်ဖြတ်ပါနဲ့ဒါတော့ဟောညင်းစေမှတတ်ဖြတ်မှစားရမယ့်လုပ်ငန်းကိုဖြစ်ခဲ့ရင်လည်းညင်းစေတတ်ဖြတ်ပြီးတော့မစားပါနဲ့ဒါလည်းဟောဦးဇင်းကလည်းတတော့ပဲပြောတာပါနော်အတန်းကလုံးလုံးမစားရဘူးလို့ပြောနေတာတော့မဟုတ်ပါဘူးနော်သူတို့ဘာဒီကိုတတ်ဖြတ်ပြီးမှစားရတယ်ဆိုတဲ့လုပ်ငန်းဖျားလည်းမကြိုက်တတ်ဖြတ်ပြီးစားတယ်ဆိုတဲ့လုပ်ငန်းမကြိုက်တယ်လို့တတ်ဖြတ်ပြီးလှူဒန်းတယ်ဆိုတဲ့လုပ်ငန်းလည်းဘုရားရှင်မကြိုက်ပါဘူးယဟန်ဒီမစားဖို့ရအတွက်သိက္ခာပုဒ်နဲ့ပြညာထားတယ်ယဟန်ဒီအတွက်ရည်စူးပြီးတော့တတ်ဖြတ်ထားတဲ့အတန်းကမစားဖို့ဘုရားရှင်တတ်မှတ်ချက်ရှိပါတယ်နော်ရည်မှန်းချက်မရှိဘူးမြင်ချင်းကြားချင်းယုံမှတန်တရားရှိချင်းဆိုတဲ့အစွန်းသုံးခုလွတ်ရင်လည်းစားစီဘုရားခွင့်ပြုထားပြီးဖြစ်ပါတယ်နော်အဲဒီတော့မိမိတို့အတွက်စီမံထားတယ်လို့တန်တရားမရှိဘူးမိမိတို့အတွက်စီမံထားတယ်လို့မကြားဘူးမိမိတို့အတွက်စီမံထားတယ်လို့မမြင်ဘူးစားခွင့်ရှိပါတယ်နော်သို့သောဒီနေရာမှာမေတ္တာဘာဝနာကမ္မထစီမံနေတဲ့သူတော်ကောင်းကတစ်ဖက်ကလည်းမေတ္တာပွားတယ်တစ်ဖက်ကလည်းဒီသံဃာလေးတွေကိုတတ်ဖြတ်ပြီးစားနေတယ်ဆိုရင်တော့ဒီမေတ္တာကြီးအောင်မြင်တဲ့မေတ္တာတစ်ခုဖြစ်ဖို့မလွယ်နိုင်ဘူးဒါကြောင့်ဘုရားရှင်ကဒီဂါထာလေးကိုဟောနေနော်အဲ့ဒီဂါထာလေးကိုကြည့်ပြီးတော့မိမိကိုယ်ကိုမိမိချစ်မြတ်နိုးသလိုသူတို့ဘာတွေအပေါ်နဲ့ချစ်မြတ်နိုးနေတဲ့အကျိုးစီးပွားကိုလိုလားတောင့်တနေတဲ့စိတ်ထားလေးပေါ်အောင်ဉာဏ်နဲ့ကပ်ဆောင်ပြီးရှုဖို့ဘုရားရှင်ညွှန်ကြားတာဒီမှာတက်ပြီးတရားရှိပါတယ်လို့ထေခရကအရှင်းထားတယ်နော်ဒီရှင်းလင်းချက်အရာမိမိကိုယ်ကိုမိမိရှေ့ဥစွာမေတ္တာပွားနေတယ်လို့အထေခရကဒါဒီနည်းလေးကိုကြံစပြီးပြောတာပဲနော်သဗ္ဗတိသာအနုပရိကမ္မစေတသနေဝဇကပိယတရမတ္တနာကွာစီဧဝံပိယောပုထုအထပရိသတတမနဟိသေပရမတ္တကာမောသဗ္ဗတိသာခတ်သိမ်းသောအယဆမျက်နှာတို့တော်လီစေတသာစိဖြင့်အနုပရိကမ္မထေဝခြင်းရှာဖွေသောအဖြစ်အစဉ်လှပ်ပါ၍ပရိယေတံတပိရှာဖွေအတ္တိဖြစ်ပါသောလည်းပဲအတ္တနာမိမိထက်ပြယတရတန်လွန်၍ဖြစ်မြတ်တို့အပ်သောအညာအခြားတစ်ပါးသောတတ္တတ္တဝါကိုကွာစီကတ္တစီဒီတာယတဇုံတစ်ခုသောအယမျက်နှာ၌နေဝဇကနေဝအဓိကေစေရမတွေ့မြင်နိုင်လျာအေဟောဤသောမိမိတဲ့ဖြစ်မြတ်တို့တဲ့သူကိုမတွေ့မြင်ရခြင်းဤအစွမ်းအဖြင့်ဘုထုံဝိသောအတိကိုစီပရိသမိမိမှတပါးကုန်သောထိုတတ္တဝါတို့သည်အတ္တထိုမိမိတို့ရဲ့ကိုယ်ကိုပိယဖြစ်မြတ်တို့အပ်ပေ၏တတ္တမထိုကြောင့်အတ္တကမောမိမိရဲ့အကျိုးစီးပွားကိုလိုလားတောင်းတလျက်ရှိသောအမျိုးကောင်းသားအမျိုးကောင်းသမီးသည်ပရံအခြားတစ်ပါးသောတတ္တဝါကိုနာဟိန်သိမညင်မနှိမ့်ဆက်လျာငါသည်မိမိကိုယ်ကိုအချစ်မြတ်နှိုးဆုံးဖြစ်သလိုထိုတတ္တဝါတွေဟာလည်းထိုမိမိတို့ရဲ့ခန္ဓာအိမ်ကိုအချစ်မြတ်နှိုးဆုံးပဲဖြစ်ကြပါလေ။ဒါကြောင့်မိမိရဲ့အကျိုးစီးပွားကိုလိုလားတောင့်တနေတဲ့သူတော်ကောင်းတာမှန်ခဲ့ရင်သူတော်ဘာကိုညှဉ်းပန်းနှိမ့်ဆက်တဲ့လုပ်ငန်းခွင်မျိုးဘယ်တော့မှမပြုတ်လို့တင်ဘူးလို့ဒီလိုဘုရားဟောတာနော်အဲ့ဒီဟောထားတဲ့အချက်ကလေးကိုတတ်တဲ့အရာထားပြီးတော့မိမိကိုယ်ကိုမိမိတတ်တဲ့ထူဖို့ရန်အတွက်မိမိရဲ့ချမ်းသာကိုယ်သာလိုလားတောင့်တတဲ့ဆင်းရဲကိုရွှန်ရှာဆက်ဆုပ်တဲ့အသက်ရှည်လို့တဲ့မသေးလို့တဲ့စိတ်ထားရှိတယ်လို့အခြားတရားတွေကလည်းထိုနည်း၎င်းပဲချမ်းသာကိုယ်သာအလိုရှိကြတယ်ဆင်းရဲကိုသက်ဆုပ်ရွှန်ရှာကြတယ်အသက်ရှည်လို့ကြတယ်မသေးလို့ကြဘူးဒီစိတ်ထားရှိကြဒါကြောင့်မိမိကိုယ်ကိုမိမိတတ်တဲ့အရာထားပြီးတော့အခြားတတ္တဝါတွေအပေါ်နဲ့အကျိုးစီးပွားကိုလွတ်လပ်တောင့်တတဲ့စိတ်ထားတွေပေါ်လာနိုင်တယ်ပေါ်လာနေတဲ့အတွက်မိမိကိုယ်ကိုမိမိအရင်စပြီးမေတ္တာဘာဝနာကမ္မထစီပြန်ပေးပါဇံမရပေမဲ့နော်ဒီလိုအထက်ကကညွှန်ကြားတယ်အကယ်၍မိမိကိုယ်ကိုမိမိမပွားဘဲနဲ့တခြားပုဂ္ဂိုလ်တူချစ်ခင်လေးစားအပ်တဲ့ဆရာသမားတူကနေစပြီးမေတ္တာပွားရင်တော့မေတ္တာဇံမရနိုင်ဘူးလားဆိုရနိုင်ပါတယ်နော်သို့တော်လည်းဟိုဘက်ကတိမတံပိဒပြောအောင်ဖြိုရမယ်အပိုင်းရောက်ရင်တော့မိမိကိုယ်ကိုမိမိပွားဖို့တော့လိုတဲ့ဇံမရဘူးနော်ဒါကြောင့်လေးစားတိုက်တဲ့ပုဂ္ဂိုလ်ဟာဆရာသမားဖြစ်ခြင်းဖြစ်ပါစေဥပိ္ပဇေဆရာဖြစ်ခြင်းဖြစ်ပါစေနေတိဆရာဖြစ်ခြင်းဖြစ်ပါစေဓမ္မစရိယဆရာတော်ဖြစ်ခြင်းလည်းဖြစ်ပါစေနော်အဲ့ဒီလေးစားတိုက်တဲ့သီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့ဖြင့်ထုံမှန်းထအပ်တဲ့ဆရာသမားတဦးကိုလှမ်းအာယုံယူပြီးတော့ဧတတပုရိသောအဝေရောဟောတုအဗျာပေသောဟောတုအနိကောဟောတုသုခိအတ္တံအပရိဟရတုဒီလေးချက်နော်ကြိုက်နေတဲ့ရတစ်ချက်ကိုရွေးချယ်ပြီးတော့မေတ္တာစပြီးပွားရအောင်အဲ့တော့
ဒါကတော့ဒီဝိသုဒ္ဓိမအတ္တဂရမမေတ္တာပွားဖို့နဲ့ပတ်သက်ပြီးတော့ဖွင့်တဲ့အတိုင်းပြောနေခြင်းဖြစ်တယ်ဒီဌာနမှာသင်ပေးတာကတော့ဒီမေတ္တာကမ္မထံကိုနောက်ထားပြီးသင်ပေးတယ်ပါရိဟာရိယကမ္မထံအနေအဖြစ်တော့ရေပုံရပေါ့နော်ဓကမ္မထံကိုတည်တည်ပေးလိုက်ဓကမ္မထံဖြင့်သမာဓိခိုင်းလို့လင်းအောင်ကြည့်စွမ်းအားတွေထက်လာတဲ့အခါ32ခုဋ္ဌတာကိုပြီး32ခုဋ္ဌတာကနေအယောစုကမ္မထံအယောစုကမ္မထံကနေပြီးတော့မှဩဒတာကတိုင်ကိုပြီးတော့ထိုဩဒတာကတိုင်သရုဒ္ဓဇံပေါ့အောင်သင်ပေးပြီးတဲ့အခါကျတော့မှဒီမေတ္တာဇံကိုသင်ပေးပါနော်ဒီတော့အဲ့ဒီစနစ်အရာဩဒတာကတိုင်ဖြင့်ကတိုင်ဝန်ကိုရက်စင်မျက်နှာတိုင်အောင်ဖြန့်ကျက်ပြီးတဲ့အခါသရုဒ္ဓဇံသမာဓိဆိုင်အောင်သမာဓိထူထောင်နိုင်တဲ့ယောဂီသူတော်ကောင်းကထိုသရုဒ္ဓဇံသမာဓိစွမ်းအားကြောင့်ဖြစ်ပေါ်လာတဲ့လင်းအောင်ကြီးကိုအကူအညီယူပြီးတော့မိမိချစ်ခင်လေးစားအပ်တဲ့ဆရာသမားတအုပ်ကိုဒီလင်းအောင်ကြီးပြီးထုတ်ဆက်ရတယ်အမျိုးသမီးဖြစ်ရင်အမျိုးသမီးလေးစားတတ်တဲ့ပုဂ္ဂိုလ်တူရွေးချယ်ဖို့လိုတယ်နော်အမျိုးသားဖြစ်ခဲ့ရင်လည်းအမျိုးသားပေါ့နော်လေးစားတတ်တဲ့ဆရာသမားတအုပ်ကိုရွေးချယ်ရမိတ်ဆွေတအုပ်ကိုရွေးချယ်ရထိုပုဂ္ဂိုလ်ရဲ့သီလဂုဏ်သမာဓိဂုဏ်ပညာဂုဏ်ဒီဂုဏ်မိမိဉာဏ်စွမ်းရှိသလောက်ဆင်ခြင်သုံးသပ်ပြီးတဲ့အခါအဲ့ဒီပုဂ္ဂိုလ်ကိုဘုန်းကလေးရောင်ကြီးစွမ်းအပ်ဖြင့်ထိုးဆိုင်ခိုင်းလက်နေမိနဲ့ထိုးကြည့်တယ်လို့လှမ်းပြီးကြည့်ထားလိုက်နော်မိမိနဲ့မလန်းမက4-5-6တောင်ခွာလောက်မှထားလိုက်သူ့ကိုမိမိမြင်တော့ကစိတ်အချမ်းသာဆုံးပုံတစ်ခုကိုတော့ရွေးချယ်ဖို့လိုတယ်သူရက်တဲ့ပုံကြိုက်ရင်လည်းရက်တဲ့ပုံတရားထိုင်နေတဲ့ပုံကြိုက်ရင်လည်းတရားထိုင်တဲ့ပုံပေါ့ပြုံးနေတဲ့ပုံကြိုက်လည်းပြုံးတဲ့ပုံနော်အဲ့ဒီပုံလေးကိုမိမိသူ့မြင်မှုတုန်းကစိတ်အချမ်းသာဆုံးပုံလေးကိုဒီလင်းအောင်ကြည့်နေပြန်ထိုးဆက်ရစကြည့်တဲ့အချိန်ကကြတော့မှသူ့ရဲ့ရုပ်ပုံသဏ္ဍာန်ကဓာတ်ပုံပုံသဏ္ဍာန်အနေအချင်းသင်္င်ရှားရှားကြီးမိမိဉာဏ်ထဲမှာပဂတိမျက်စိနဲ့ကြည့်သလိုမြင်ရပြီဆိုတော့မှဧတာတပုရိသောအဝေရောဟောတုအပြပိသောဟောတုအနိကောဟောတုဒုက္ခိအတ္တနာပရိဟရတုပါဠိလိုကြိုက်နော်မြန်မာလိုကြိုက်ရင်လည်းဤသူတော်ကောင်းသည်ဖေယံကင်းပါစေစိတ်စီယကင်းပါစေကိုယ်စီယကင်းပါစေဉာဏ်ဉာဏ်မမထဉာဏ်တတဖြင့်မိမိ၏ခန္ဓာဝန်ကိုရွတ်ဆောင်နိုင်ပါစေဒီလေးချက်ပွားပြအဲ့ဒီလေးချက်ထက်က3-4ခေါက်လောက်ဒီလေးချက်ကိုပွားပြီးတဲ့အခါပေါ့အနှစ်ဆိုင်ဆုံးအချက်တစ်ခုရွေးချယ်ဖို့လိုတယ်နော်လေးချက်လုံးပွားမှမေတ္တာဆံရမယ်ဒီလိုပြောလို့ရင်တော့မဟုတ်ဘူးတစ်ခုတစ်ခုမှအကုန်လုံးတစ်ချက်တစ်ချက်နဲ့မေတ္တာဆံရတယ်နော်အဲ့ဒီမေတ္တာဆံရနိုင်တဲ့အတွက်အဲ့ဒီသူတော်ကောင်းကိုအာယုံယူပြီးတော့အဲ့ဒီလေးချက်ထက်ကတစ်ချက်ကိုရွေးချယ်ပြီးတော့ဇံရအောင်စပွားရအဲ့တော့ဘေးရကင်းပါစေကြိုက်ရင်လည်းဘေးရကင်းပါစေပေါ့စိတ်ဆင်းရဲကင်းပါစေကြိုက်ရင်လည်းစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေကြိုက်ရင်လည်းကိုယ်ဆင်းရဲကင်းပါစေကျမ်းကျမ်းမမကျမ်းကျမ်းသာသာဖြင့်မိမိခန္ဓာကိုယ်ကိုရွတ်ဆောင်နိုင်ပါစေဒီချက်ကြိုက်ရင်လည်းအဲ့ဒီကြိုက်တဲ့အချက်ပေါ့နော်အဲ့ဒီတစ်ချက်ချက်ကိုတော့ရွေးချယ်ရမယ်ဥပမာစိတ်ဆင်းရဲကင်းပါစေကြိုက်ပြီးဆိုကြပါစို့နော်ခொနကလိုလေးအောင်ကြည့်ပြီးသူ့ကိုလက်ဏိတာမိနဲ့ထိုးသလိုထိုးဆိုင်ခတ်ပြီးတဲ့အချိန်ခါမှာဤသူတော်ကောင်းသည်စိတ်ဆင်းရဲကင်းပါစေစိတ်ဆင်းရဲကင်းပါစေဆိုပြီးတော့သူစိတ်ဆင်းရဲကင်းပြီးပြုံးရွှင်နေတဲ့ပုံလေးအပေါ်မှာဘာဝနာစိတ်ကိုညီဝဆွဲကပ်ပြီးထားရမယ်နော်ကပ်ထားပြီးတော့အဲ့ဒီလိုစိတ်ဆင်းရဲကင်းပါစေလို့ပဲမေတ္တာပွားညက်ပွားနေလိုက်ရင်နောက်တော့ကြာလာတဲ့အခါမှာသူစိတ်ဆင်းရဲကင်းပြီးတော့ပြုံးရွှင်နေတဲ့ပုံလေးအပေါ်မှာဘာဝနာစိတ်ကညီဝဆွဲကပ်ပြီးတည်သွားလိုက်နော်တော့မဟုတ်မပြုံးမှုဆိုလည်းသူစိတ်ဆင်းရဲကင်းပြီးတော့အေးချမ်းစွာတရားနှလုံးသွင်းနေတဲ့ပုံလေးပေါ့နော်အဲ့ဒီပုံလေးအပေါ်မှာစိတ်ကလေးညီအောင်ကတ်ထားလိုက်တဏှာကြီးလောက်ငြိမ်ပြီဆိုရင်တော့ညီဝနေတဲ့စိတ်ကိုပြန်ကြည့်လိုက်ရင်ဝိတက်ဝိสารပီတိဒုက္ခဧကဂတဆိုင်က၅ပါးသင်္ချမ်းလျက်ဝိတက်ကသရဝပညာအာယုံဘောသို့စိတ်ကိုရှေ့ရှုတင်ပေးနေခြင်းသဘောသူကပညာကိုအာယုံယူနေတာအတုံးခက်ပုံစံကြီးကိုအာယုံယူပြီးရှုရတယ်နော်ဝိတက်သတ္တဝပညာအာယုံဘောသို့စိတ်ကိုရှေ့ရှုတင်ပေးနေခြင်းသဘောဘာသရဝလဲလို့မေးတော့မိမိချစ်ခင်လေးစားနေတဲ့သရဝပဲကိုရှုနေတဲ့သရဝပဲနော်ဝိတက်သတ္တဝပညာအာယုံဘောသို့စိတ်ကိုရှေ့ရှုတင်ပေးခြင်းသဘောဝိဇာရသတ္တဝပညာအာယုံကိုထက်ခါတက်ခါသုံးသဆင်ញင်ခြင်းသဘောပီတိသတ္တဝပညာအာယုံကိုနှစ်သက်နေခြင်းသဘောဒုက္ခသတ္တဝပညာအာယုံဤအရသာကိုချမ်းသာတာခံစားနေခြင်းသဘောဧကဂတသတ္တဝပညာအာယုံတစ်ခုတည်းဘောသို့စိတ်ကြရောက်တည်ငြိမ်နေခြင်းသဘောအဲ့ဒီဆိုင်ကလေး၅ပါးဟရိယဝုဒ္ဓနှလုံးအိမ်ရှိရဘက်မိမိရဲ့ဟရိယဝုဒ္ဓနှလုံးအိမ်ရှိရဘက်သို့လှမ်းပြောပြီးကြည့်လိုက်ရင်ဒီဆိုင်က၅ပါးသင်္ချာနေနော်အဲ့ဒီဆိုင်က၅ပါးသင်္ချာလာတဲ့အချိန်ကမှရှေးပိုင်းဩဒတကတိုင်းတို့ပေါ့သို့မဟုတ်အာနာပါနဆိုလဲအာနာပါနကမ္မထံပေါ့နော်
Eri Gamadani, Ruda, the Madi say on Turon Tatan, Yogi Drogo, Wida Wizara, Pidi, Lularin, Pubali. Luka Igagra, Saipam, Dania and the Madi say. Umega Igaga, Ruda, the Madi, Masai, Vajan. We again the Gen Sita. Say again the Gen Sita. Go see again the Gen Sita. Janja Mamatana Danavi, Mimi, Panango, your son, Gen Sita. He said, the Ubaka of Hogla. No, Raja Ubaka Igagra correct. Zayanga Nabashi, the Roda, the Lomadido, Masahem. Tadia, the Lomadi Tido, Sahen, Eddie Tadia, the say of the same Bobby. No? I don't know Bobby that you got a Balawale. Eva Rubens of Bogale, Kama Abana, Nambizadi, Imina Bana, Bikuna, Dawa, the Guinea, Doke, Nambizadoa. And now visit the Watima, David, and Gadu Gamida, Nandra, Adibia, the higher gate, Adibia, the higher Gado, Mizadi, Mizada, Bugli, Midaba, Daba. We don't even at a grand summon and near Sisset group, but my brother, John Jack, no? You don't check in later day, Bogo, the Uma, Mida, Bauna Gamadan, Sibian, Mida, Zanga, Yahina, Mane, Tabimel, Dima, Nambida. A by a jug, view on a Sabi Suba. The love cleaning of Jinabi, Manivane, no? Jina Nidjingum Yoga, Dima, Nabida, correct, a by a judge, view on Celebi, Juda Atway, a by a judge, view this raga. Davida, Dajabone, Jumaba. Hold on. Davida, Dajabone, Jumaba, to the Meda, you say, no, a by a judge, she needed a Dijabone, Joguluma, Meda Polo. Mayao. I look at the Meda Yoga, a buying Chachini did a Meda, no? You know, Dimongo or a Meda Polo Yare, Hobo Jaro, a Meda Polo, Mayao. Philosophy di Medadi, a buying Chachi and Koya. A buying Chamachi Busragara. Where Bogo Meda Bobo Medas and Lolina Yare. Chile Bogo, Mone Bogo, Alela Bogo, Bebogo Bobo, Mimi Bogo. Medazano Mia Wadi, no? I know Mimi a Chile Bogo, Lela Bogo, Mona Bogo, Dibogo, Bebogo, Bodi, Meda, Lololine, Omini. Mimi Bomara Medazamia, Chile Bogo, Lela Bogo, Mona Bogo, the Cha Bogo, Donghoro, Medazan, Lololine, Yavi. I don't know Lolone, Yaina, Dimeda, Pavanadi, Bima, Nambeda, a bite a cha, you drive. Anilo a bite of Jure, a sit and tea, your celebrity Josaya. Josalina, Chikama Bonaga. Shinkin Liza at the Bogo, be a group of Bogo, no? Shinkin Liza at the Bogo, Bonaga. Since gave us the Dadias and the Madi side of Meda Zango, all Minion, Winzalo Yab, swing. Adi Durogong for it, now the Jibo. We are given us in the Dadias Zampa on Shugi, no? Since gave us the Maladaria Zampa on Yanshugi. Cosia gave us the Maladaria Zampa on Yanshugi. Janya Mama Tanya Dada Mimi, Kana Hongo, your son, Nambadi, Eddie Malet, Dadia Zampa on Shugi, Legend, no? Shaking Liza at the Ibogoma, but the Medan, Lazy Meda, Bavana Gamadan, even like that, a cheddar, Dadia Zampa or shoot him, so in Nodi of Jono. A lad will take a Liza needed Bogo to Ubo. Harry Malan Lazy, the Chedjama, Dadia Zampa on Shubi. Harry Nisney Abbey, taking Liza the Bogo, the obedience of Shua. Surely taking Liza the Bogo, Drolly. A year to a Yala with Roma. They chinny lane to Bogorigo, Yama. No? They chinny Bogo Dragaro. Daro. A Mudami figure in let the Miro. No? A Muda figure in let Dabo. Honamla. Sadi Mibaro. Adilo Bogori, lane to Bogorigo. Shabio. They see the Bogorigo, Yamio. They see the Bogo, Gonozabi, Ashuma Kainaga, Drone Badalo, Bogali, when we Lada and Meda. Sanga, Shoshobi, Jack Mata. Taja, Gondo, a few Macamen, taking Liza Lady, say, air Bogo do, such usual do it, no? Gondo, the Ado de Bogo, the Dugo Milaya, Misidema, Ijani de Bogo, your people do it. Dugo made that, the wind were at Bogo. Adilo Bogo, you can made that Sandra, with Zaya, no? With Zalalo, Omni, a Kajaroma, the obedience of John Lalo, Omni, they cheated Bogo, young They cheated Bogo, Male.
လေးချက်တစ်ချက်တစ်ချက်မှာတတိယဇံပေါအောင်ရှုနိုင်ပြီဆိုရင်တော့မချင်မမုန်းအလယ်လလိန်တူပုဂ္ဂိုလ်တွေကိုကြောင်းရှုရတယ်အဲ့ဒီပုဂ္ဂိုလ်တွေမှလည်းတော်ခမ်းများများရှုလိုက်လို့အောင်မြင်ပြီလေးချက်လုံးတတိယဇံပေါအောင်အကုန်လုံးရှုနိုင်ပြီဆိုရင်ပေါ့မုန်းတဲ့ပုဂ္ဂိုလ်ဘက်ကိုပြောင်းရတယ်နော်မုန်းတဲ့ပုဂ္ဂိုလ်ကိုပြောင်းတယ်ဆိုတော့အဲ့ဒီမှာယံသူပုဂ္ဂိုလ်တွေကိုဆိုလိုရင်းဖြစ်နော်အဲ့ဒီလိုပြောင်းတဲ့အချိန်ခါမှာအထက်ကရကဘာတိပိဋ္ဌာနဲ့ဘာဝင်တေတံသဧကေကသောမိကိုထတဲ့မုဒ္ဒကမဏိယစိတ်တံကတ္တဝါတရနန္တရေတရနန္တရေဥပသံဟရိတဗံပွားများတဲ့ပုဂ္ဂိုလ်ဟာဘယ်လိုပွားရမလဲလို့မင်းဧကေကသောမိကိုထတဲ့ကိုထတာတစ်ခုတစ်ခုဆိုတော့ကိုထတာကဒီမေတ္တာကမ္မထမှာ၄စုရှိအတ္တပိယမိစ္ဆတဝေရီမိမိရဲ့ချစ်တဲ့ပုဂ္ဂိုလ်ချစ်တဲ့ပုဂ္ဂိုလ်တွေမှာသိချစ်တဲ့ချစ်ခင်လေးစားအပ်တာနှမျိုးလုံးပါသွားတယ်နော်မေတ္တာဇံကိုဒီပုဂ္ဂိုလ်တစ်ဦးမှာဝင်စားနိုင်အဲ့ဒီပုဂ္ဂိုလ်တစ်ဦးဒီအကုန်လုံးပိယပုဂ္ဂိုလ်အရာကြီးသွားတယ်ညီသွားလိမ့်မယ်နော်ဒါကြောင့်နံပါတ်1ကအတ္တမိမိကိုနံပါတ်2ကပိယချစ်ခင်လေးစားချစ်ခင်အပ်တဲ့ပုဂ္ဂိုလ်သိချစ်တဲ့ပုဂ္ဂိုလ်နဲ့ချစ်ခင်လေးစားတဲ့ပုဂ္ဂိုလ်နှစ်ဦးပေါ့နော်နံပါတ်3ကမစ္ဆတအလယ်လပုဂ္ဂိုလ်နံပါတ်4ကဝေရီပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေကိုကုဋ္ဌ၄ခုလို့ခေါ်ပါတယ်ဒါမေတ္တာရဲ့နော်အဲ့ဒီ၄ခုမှာကုဋ္ဌတစ်ခုတစ်ခုနဲ့မုဒုကမ္မဏိယစိတ်ထားလေးတွေနုညံ့သွားအောင်မေတ္တာဇံဝင်စားလို့အချိုးကျနေအောင်မေတ္တာဘာဝနာပွားရကုဋ္ဌတစ်ခုမှာစိတ်ကနုညံ့လို့အချိုးကျပြီးဆုံးမှနောက်ကုဋ္ဌတစ်ခုကိုပြောင်းရနော်အဲ့ဒီလိုပြောင်းပြီးတော့မေတ္တာဘာဝနာကမ္မထကိုသိပြန်ပေးပါနော်ယတာပနာဝေရိပုဂ္ဂလောဝနတ္ထိမဟာပုရိသဇာတိကတဝအနတ္ထကရုံတေပိပရိဝေရိပညာဝအနုပိသတိယေနမိစ္ဆတိမေမေတ္တစိတ်တံကမ္မနိယသတ္တဣဒာနိနံဝေရိမိဥပသဟရမိတိပြဘာရောဝနကတဘောဘာပြောလဲယန္တာပနာအကျင့်ပုဂ္ဂိုလ်အာကဝေရိပုဂ္ဂလောဝယံသူပုဂ္ဂိုလ်ဒီလကပုဂ္ဂိုလ်ဒီမူလိနတ္ထိမရှိပဲယတဝအကျင့်ပုဂ္ဂိုလ်ဤတဏ္ဍနဲ့မူလိယတဝအကျင့်ပုဂ္ဂိုလ်အမူလိမဟာပုရိသဇာတိကတယောက်ျားမြတ်တို့ဤသဘောရှိသည့်အဖြစ်ကြောင့်မဟာပုရိသဇာကတော့အထုသဖြင့်ယောက်ျားမြတ်ဆိုတာကတော့ဘုရားအလောင်းတော်ကြီးများကိုအထုသဖြင့်ရည်ညွှန်းထားပါတော့နော်အလောင်းတော်ကြီးများနဲ့အလောင်းတော်တို့စိတ်ဓာတ်မြင်ရှိနေတဲ့သူတော်ကောင်းတွေကိုတော့မဟာပုရိသလို့အသုံးများတယ်နော်ကဲမဟာပုရိသဇာတိကတယောက်ျားမြတ်တို့ဤစိတ်ထားသဘောထားရှိသည့်အဖြစ်ကြောင့်အတ္တအကျိုးမဲ့ကိုကရုဏေနာမကရုဏေနာပိပြုသည်လိဖြစ်သောပရိသုရဘ၌ဝေရိပညာဝါယံတို့ဟူသောအမှတ်တင်ညာသည်ပင်လျက်နှုတ်ပိသတိမဖြစ်ပေါ်၏မဟာပုရိသဇမြင့်မြတ်တဲ့ယောက်ျားတို့ရဲ့စိတ်နဲ့စိတ်ထားသဘောထားတွေအပြည့်အဝရှိနေတဲ့သူတော်ကောင်းတဦးရှိနော်အဲ့ဒီလိုမဟာပုရိသစိတ်ထားတွေရှိနေတဲ့အတွက်ကြောင့်မိမိရဲ့အကျိုးမဲ့ကိုဘယ်လိုပြင်ပြုပြင်ပြုပါ့နေအဲ့ဒီအကျိုးမဲ့ကိုလိုက်ပြီးပြုနေတဲ့ပုဂ္ဂိုလ်တအုပ်အပေါ်၌ယံသူလို့စိတ်ထားမရှိဘူးနော်လောကမှာအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေမရှိနိုင်ဘူးလားရှိနိုင်ပါတယ်ချွင်းချက်တော့ရှိတယ်အနေချင်းတော့ရှိတတ်ပါတယ်နော်မုဇင်မိတ်ဆွေသတင်းသုံးပေါ်ပုဂ္ဂိုလ်တအုပ်တွေ့ဘူးတဲ့ဘယ်ပုဂ္ဂိုလ်နဲ့ဘယ်တော့ပဲစကားများပြီးတဲ့သူကချက်ချင်းစိတ်ကြည်သွားတယ်ချင်းသူမေတ္တာထားလို့ရတယ်ယံညွတ်ဖွဲ့ထားတယ်ဆိုတာသူ့မှာမရှိဘူးစကားတော့တခါတည်းအခက်မသိညင်းညခုံညရှိပါတယ်ညင်းလိုက်ခုံလိုက်လို့ညင်းမှုခုံမှုဖြစ်ပေမဲ့လို့မေတ္တာပြတ်သွားတာမရှိဘူးမခေါ်ခြင်းမပြောခြင်းဖြစ်တာလည်းမရှိဘူးဦးဇင်းတို့ဘုရားအလုံးကြားဥပါတယ်မြောက်နော်နန္ဒီယမြောက်ဒီဝရအလုံးကကြောက်တုံးနဲ့ကြောက်ခင်းနဲ့ထုတော်လဲဒီဝရအပေါ်နဲ့မေတ္တာပြက်ပြီးတော့ယံသူလိုသဘောထားတာမထားဘူးဒီစိတ်ထားပဲနော်အဲ့ဒီစိတ်ထားမျိုးမိမိရဲ့အကျိုးမဲ့တွေကိုဘယ်လိုပင်ပြုလုပ်ခြင်းပြုလို့ပါစေသူတော်ဘာအပေါ်နဲ့ယံသူဆိုတဲ့အမှတ်တင်ညာဘယ်တော့မှမရှိဘူးအဲ့ဒီလိုမရှိတဲ့သူတော်ကောင်းမျိုးဖြစ်နေကြရင်ဘာလို့ရမလဲဒီနာယောဂီနာထိုယောဂဝဆရပုဂ္ဂိုလ်သည်မေဇာတိမေဇတပုဂ္ဂိုလ်နဲ့မိငါဣမေတ္တစိတ်ဓာမေတ္တစိတ်ဒီကမ္မနိယံမေတ္တာဇံအခဏလျက်ရှိသည်ဇာတံဖြစ်ခဲ့ပေပြီဣဒာနိယခုခါနဲ့နန္ထိုမေဇတပုဂ္ဂိုလ်အပေါ်၌ထားရှိတဲ့မေတ္တာစိတ်ကိုဝေရိမိဝေရိပုဂ္ဂိုလ်၌ဝါဝေရိပုဂ္ဂိုလ်အထံသို့ဥပဒံဟရမိစိတ်ကျုကတ်ဆောင်ပင်ဣတိဤသို့ပြပါရောဝအထုခြင်းကိုပင်နေနကတ္တဘောမပြုသည်မပြုတတ်ပေ
ရန်သူရှိနေတဲ့ပုဂ္ဂိုလ်မုန်းနေတဲ့ပုဂ္ဂိုလ်တွေရှိတဲ့ပုဂ္ဂိုလ်သာမုန်းတဲ့ပုဂ္ဂိုလ်ပေါ်မှာနှပ်ပြီးမေတ္တာပို့ရတယ်။ရန်သူလို့အမှတ်တရတယောက်မှမရှိဘူး။မုန်းတဲ့ပုဂ္ဂိုလ်ဆိုတာတဲ့လောကမှာမရှိဘူးနော်။အဲ့ဒီလိုလုံးလုံးမုန်းတဲ့ပုဂ္ဂိုလ်တို့ရန်သူပုဂ္ဂိုလ်တို့မကြည့်ခြင်းတဲ့ပုဂ္ဂိုလ်တို့တယောက်မှမရှိတဲ့သူတော်ကောင်းဖြစ်ခဲ့ရင်အလယ်လတ်ပုဂ္ဂိုလ်ပွားပြီးတဲ့အခါရန်သူပုဂ္ဂိုလ်ငါပွားအောင်မယ်ဆိုပြီးလိုက်ပြီးရှာဖွေကြီးတွေမလုပ်ပါနဲ့နော်။ရန်သူမှမရှိတာကိုရန်သူလိုက်ရှာဖွေနေလို့အဘိုးပဲမုန်းတဲ့ပုဂ္ဂိုလ်မရှိတဲ့ပုဂ္ဂိုလ်ကမုန်းတဲ့ပုဂ္ဂိုလ်ကိုလိုက်ပြီးရှာဖွေနေရင်အဘိုးပဲရှာဖွေရင်မပြည့်လို့နဲ့တော့နော်ယတအကျင့်ပုဂ္ဂိုလ်အဝိရိပုဂ္ဂိုလ်ယန္တုပုဂ္ဂိုလ်တိအတ္တိရှိတတောဝရိယန္တုပုဂ္ဂိုလ်ရှိတဲ့သူကိုတဏ္ဍာယရည်၍မိစ္ဆာတောအလယ်လပုဂ္ဂိုလ်ကိုမေတ္တာဘာဝနာကမ္မဋ္ဌာန်းသိပြန်ပြီးဒီမှာနောက်ကာလနဲ့ဝိရိပုဂ္ဂလေယန္တုပုဂ္ဂိုလ်၌မေတ္တာဘာဝနာကိုဘာဝိတ္တဘာပွားများအာယိဟုပွားများအာယိဣတိဥဒ္ဓဩတံဖွင့်ဆိုခြင်းဖြစ်ပေ၏ယန္တုရှိတဲ့ပုဂ္ဂိုလ်ကိုသာလျှင်အလယ်လပုဂ္ဂိုလ်ကိုမေတ္တာပွားပြီးတဲ့အခါယန္တုပုဂ္ဂိုလ်ကိုပွားပါလို့ဒီလိုပြောဆိုခြင်းဖြစ်တယ်နော်ဒီတော့ယန္တုမရှိယန္တုကိုရှားဖွေပြီးပွားနေရမလားပွားဖို့မလိုဘူးနော်ကဲသစေပနာတဝရိမိစိတ်တမုပတဟရတဒေနကတပရဒနုဒရဏိနာပတိကမုပိသတိအခန္ဒီနာပရိမပုဂ္ဂလေသူယတကတေစီပုဏ္ဏမေတ္တံဓမ္မဘိစိတ်တောဥဒိတောပုဏ္ဏတံပုဂ္ဂလမေတ္တယန္တေနသေပနတဝိမိစိတ်တမုပတဟရတောဒေနာကတပရဒနုဒရဏပတိကမုပိသတိအခန္ဒီနာပရိမပုဂ္ဂလေသူယတကတေစီပုဏ္ဏမေတ္တံဓမ္မဘိစိတ်တောဥဒိတောပုဏ္ဏတံပုဂ္ဂလမေတ္တယန္တေနပတိကဝိနောတိတဗံဒီကောင်မကိုမေတ္တာကပွားလို့မအောင်မြင်ဖြစ်နေတယ်နော်ကောင်မရဲ့နည်းနည်းလေးပွားလို့တိတ်ပြီးအချိုးကမကြမေတ္တာဆိုင်ကလည်းဝင်စားလို့မရဖြစ်နေဘာဖြစ်လို့လဲဝေရမီယန္တုပုဂ္ဂိုလ်နဲ့ဝါမုန်းတဲ့ပုဂ္ဂိုလ်နဲ့စိတ်ဓာတ်စိတ်ကိုဥပသဟရတောကရွစိတ်စုဆောင်နေသောအတ္တယောဂိနောထိုယောဂဝေစရယံတို့အားယေနဝေရိနာထိုယန္တုဖြစ်တဲ့ပုဂ္ဂိုလ်ကကတပရဒနုဒရိဏပြုတ်တဲ့အဖြစ်ကိုအဖမအောင်မေမိတဲ့ပြင်ဝါအောင်မေမိ၍နေခြင်းကြောင့်ကောမငါဒီလိုပြောရနေခြင်းကောမငါဒီလိုလုပ်ရနေခြင်းဒီကောင်ကဒီလိုပြောရနေခြင်းဒီကောင်ကဒီလိုလုပ်ရနေခြင်းဆိုပြီးတော့သူလွန်ကျွတ်တဲ့အဖြစ်တွေကိုပဲသူ့ကိုမေတ္တာပို့လိုက်ရင်ခဏခဏသတိရတယ်နော်အဲဒီလိုသတိရနေတဲ့အတွက်ကြောင့်ပဋိကံဒေါသတိသစေဥပ္ပေသတိအကြရွဖြစ်ပေါ်လာခဲ့ညာဒေါသကပြန်ဖြစ်လာတယ်မေတ္တာဘွားကမှာဘာဖြစ်နေလဲဒေါသပြန်ဖြစ်တယ်သူ့မြင်လိုက်တယ်နော်အထာထောသောဖြစ်ဖြစ်သည်ရှိသောအနိနာယောဂိနာဤယောဂဝဆရယဟန်တော်သည်ပုရိမပုဂ္ဂလေတုဝိယမိစ္ဆာတအစရှိသောမေတ္တာဇာဤအာယုဖြစ်တဲ့ရှစ်ပုဂ္ဂိုလ်တို့သည်ယထာကတ္တစီအမှတ်မဲ့တဘာဘာသောပုဂ္ဂိုလ်၌ပုဏ္ဏဖမန္တရတဲ့မေတ္တာဇံကိုသမပိစိတ်တဝဝင်စားပြီးဥဒိတဝထိုမေတ္တာဇာမှအထ၍ပုဏ္ဏဖမန္တရတဲ့တန်ထိုယန္တုဖြစ်တဲ့ပုဂ္ဂိုလ်ကိုမေတ္တာယန္တေနရှင်းမြတ်သောအပ်တဲ့မေတ္တာဓာတ်ကိုပြုတည်ပြီးပဋိကံဒေါသကိုဝိနောတေတဗံဖြောက်ပြအပ်၏ဒီတော့မေတ္တာကပွားလို့မအောင်မြင်ဖြစ်နေပြီဒီယန္တုပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်မအောင်မြင်ဖြစ်ခဲ့လို့ရှင်ဘာလို့ အောင်မြင်ပြီးသားဖြစ်တဲ့ဖြစ်ခင်တဲ့ပုဂ္ဂိုလ်တွေသိရပုဂ္ဂိုလ်တွေအလယ်အလတ်ပုဂ္ဂိုလ်တွေအပေါ်မှာမေတ္တာကိုသက္ကတကပွားပြရမေတ္တာဇန်တွေကိုပြန်ဝင်စားပြရဘာလို့ထားအရှင်းယူတာလက်ဓာမြပြန်တော့မယ်ဆိုလို့ရှိရင်ပေါ့အစာတွေကဝအောင်လဲစားထားတယ်ဆိုလို့ရှိရင်ပြန်ကန်ကြီးတစ်ထက်ထိုးပြီးထခုံလိုက်လို့ရလားမရဘူးဘာလို့ တော်တော်လေးအတောင်ရိုက်ပြီးအရှင်းယူရနော်အခုလည်းဒီတိုင်းပဲဒေါသတွေကိုပိတ်ထဲမှာပြည့်အောင်ထည့်တာကောင်မငါဒီလိုပြောရလေချင်းဒီလိုလုပ်ရလေချင်းဒီကောင်ကဒီလိုပြောရလေချင်းဒီလိုလုပ်ရလေချင်းဆိုတဲ့ဒေါသအစာတွေကိုပိတ်ထဲမှာအပြည့်ထည့်ထားတော့ရုပ်နဲ့ပြန်ရင်ထပ်ပြန်လို့ကမရဖြစ်နေတဲ့အခါကျတော့မေတ္တာအတောင်လေးကူးရမယ်ဆိုလို့ရှိရင်တော့မေတ္တာဇန်လေးတွေကိုပြန်ပြီးတော့ရပြီးတဲ့မေတ္တာဇန်ရပြီးတဲ့ပုဂ္ဂိုလ်တွေမှာတစ်ဖန်ပြန်ဝင်စားရဒီမှာမြတ်စွာဘုရားတက္ကဝင်စားလိုက်တော့စိတ်ဓာတ်တွေညံ့သွားပြီမေတ္တာဇန်ဝင်စားနေတဲ့အချိန်ကဒီဒေါသကကြောက်ပြသွားတယ်အဲ့ဒီလိုဒေါသကြောက်ပြနေတဲ့အချိန်ကခက်ကြကွာနေတဲ့အချိန်ကကျတော့တစ်ဖန်ပြန်ပြီးတော့ဒီဉာဏ်သူပုဂ္ဂိုလ်ကိုဘာလို့ရလဲမေတ္တာပွားရတယ်နော်
အဲ့ဒီဉာဏ်ပုဂ္ဂိုလ်ကိုတဖန်မေတ္တာပြောပြန်ပြီးတော့ပွားရတယ်ဒေါသကိုဖြောက်ဖြစ်ပြည့်ရတယ်ဒေါသဖြောက်ဖြစ်ဖြစ်တဲ့ဤကတော့ပထမဆုံးပေးနေတဲ့ဤကဘာနည်းပဲမေတ္တာဇံဝင်စားပြီးတဲ့မေတ္တာဇံဝင်စားလို့ရနိုင်တဲ့ပုဂ္ဂိုလ်တွေမှာတဖန်ပြန်ပြီးတော့မေတ္တာဝင်စားပါဝင်စားပြီးမှထိုမေတ္တာဓမ္မအထဉာဏ်ပုဂ္ဂိုလ်ကိုတဖန်မေတ္တာပို့ကြည့်ပါဒါကပထမနည်းစနစ်တစ်ခုနော်နောက်နည်းစနစ်တစ်ခုကဘာလဲဟိုတလောကခေါ်ခဲ့အခုပါတယ်ကကရစုပမသုတ်တံဆိုပြီးတော့နော်ဘုရားရှင်ဟန်တော်တွေကိုသုံးမှနေတဲ့သုတ်တံတစ်ခုအဲ့ဒီသုတ်တံမှာလုံရင်အချက်ကလေးနောက်ပြီးဆုံးဘုရားရှင်ဟောထားတဲ့ဂါထာလေးပါလေကကရစုပမဩဝါဒအာဒီနအနုတ္တရတောပရိကတာပဟာနာယပရိကတိတဗံပုဏ္ဏပုဏ္ဏကကစုပမသုတ်တံမှာဟောထားတဲ့ဘုရားရှင်ရဲ့အဆုံးမှာဩဝါဒလေးကိုလိုက်နာပြီးတော့ကျင့်ဖန်များစွာထက်ကနှလုံးသွင်းပြီးတော့ဒေါသကိုပယ်ဖြောက်ပြပါဒေါသပယ်ဖြောက်သွားတဲ့အချိန်ခါကျတော့မှမေတ္တာပေါ်ပါဆိုပြီးဒီလိုညွှန်ကြားထားတယ်နော်ဒီတော့ဒီကကစုပမသုတ်တံမှာဘုရားရှင်ကဘာဟောထားလဲဥပတောထန္တကိနစေပိဘိခဝေကကစေနသောရာဩစရကအင်္ဂမင်္ဂာနိဩကန္တိယောတတ္တရာပိယောမနောကတောသိယနမေသောတေနသာသနာကရောကကစုပမသုတ်တံနော်အဲ့ဒီသုတ်တံမှာဘုရားရှင်ကဘာပြောလဲဥပတောတန္တကိနနှစ်ဖက်သွားရှိသောကကစေနသောဖြင့်သောရာခွန်သာတများတို့သည်ဩစရကလူရတိုက်ချေကြကုန်သောသောရာခိုသာတများတို့သည်အင်္ဂမင်္ဂာနိကိုအင်္ဂကြီးငယ်တို့ကိုသိပြီးဩကံတေယောအကယ်၍ဖြတ်တော်မူ၏ဖတ်တော်ကုန်ရ၏တတ္တရာပိထိုသို့ဖြတ်တော်ရ၌လည်းပဲယောအကျဉ်ယဟန်တော်ဒီမနောဘတော်သည်အစစ်ဖြင့်ပြမမိညာအဘောတေနထိုစစ်ပြမမိတဲ့ပုဂ္ဂိုလ်သည်မင်္ဂဖျားရှိ၏သာသနာကရောအဆုံးမကိုလိုက်နာပြုကြည့်နေတဲ့ပုဂ္ဂိုလ်မျိုးသည်နာဟောတိမဖြစ်ပေခိုးတာဓမြတွေကနော်လူရဲ့ပြင်းစည်းနေတဲ့ခိုးတာဓမြတွေကနေပြီးတော့နှစ်ဖက်သွားကြည့်နေတဲ့လှော့နော်နှစ်ဖက်ရုပ်ရှိနေတဲ့လှော့ဟိုနှစ်ယောက်ဆွဲတဲ့တော့နော်အဲ့ဒီနှစ်ဖက်ဆွဲလို့ရတယ်ဟိုဘက်ဒီဘက်ဆွဲလို့ရတယ်လှော့လာပြီးတော့တိုက်ဖြတ်ခြင်းတိုက်ဖြတ်ကြပါစေအဲ့ဒီလိုတိုက်ဖြတ်နေတဲ့အချိန်ခါမှာလှော့နဲ့တိုက်ဖြတ်နေတဲ့ဒီပုဂ္ဂိုလ်တွေကိုပြန်ပြီးတော့အမျက်ဒေါသဖြစ်နေအမျက်ဒေါသဖြစ်နေတဲ့ပုဂ္ဂိုလ်ဒီငါဘုရားရှင်ရဲ့အဆုံးအမကိုလိုက်နာပြုကျင့်နေတဲ့ပုဂ္ဂိုလ်မဟုတ်သေးဘူးဘုရားကဒီလိုဆုံးမထားနော်လောနဲ့လာပြီးတော့ကိုယ့်ကိုဖြတ်နေရင်တော့ဘယ်နဲ့နေမလဲဒီကကြီးဟမ်လောနဲ့ဖြတ်တယ်တော့မဟုတ်ဘူးစကားလေးတစ်လုံးတော့နည်းနည်းလေးတောက်ပြီးကြော့ကြည့်လိုက်တာတော့ဘာဖြစ်လဲဟမ်မခံရင်ဖြစ်နေကြတယ်ဆက်ပုံကနော်လောနဲ့လာပြီးဖြတ်လိုက်ကြမယ်ဆိုရင်တော့ဘယ်နဲ့နေမလဲပုဂ္ဂိုလ်ကိုထူသွားမယ်ဖြစ်နေနော်သိခိလူကြီးတွေပြောတဲ့စကားပုံအတိုင်းဆိုရင်တော့ဘာပြောမလဲကလတိုက်ကြားဝင်ကြိုက်တယ်ဟုတ်လားကလတော်ကလားတွေပေါ်တဲ့နေရာကိုကြားဝင်ကြိုက်လိုက်တာဘယ်သူမှမြင်ဘူးတော့မပြောတတ်ဘူးနော်သူညံသွားမှာပုဂ္ဂိုလ်ကိုလန်သွားမှာနော်ဒါပေမဲ့အဲ့ဒီလိုပုဂ္ဂိုလ်လန်ပြီးနှုတ်ပြီးကောင်းနေတဲ့ပုဂ္ဂိုလ်တွေကိုဘုရားရှင်ကဘယ်လိုပြောလဲငါဘုရားရှင်ရဲ့အဆုံးအမကိုလိုက်နာပြုကျင့်နေတဲ့ပုဂ္ဂိုလ်မဟုတ်သေးဘူးဘုရားရှင်ကပယ်ထုတ်လိုက်သာသနာ့တွင်ပုဂ္ဂိုလ်အဖြစ်မှာပဲထုတ်ပြလိုက်ဒါကြောင့်တစ်ဖက်ပုဂ္ဂိုလ်တွေကဘယ်လိုပင်ပြောခြင်းပြောနေပါစေဘယ်လိုပင်ကာယကံဝစီကံနေဖြင့်ပြုမှုခြင်းလည်းပြုမှုပါစေထိုပုဂ္ဂိုလ်အပေါ်နဲ့စိတ်နှုတ်ကပြန်လှန်ပြီးပြောဖို့ကိုထားစိတ်ထဲကတော့မှနည်းနည်းလေးပြမမိတယ်ဆိုရင်ငါဘုရားရှင်ရဲ့အဆုံးအမကိုလိုက်နာပြုကျင့်နေတဲ့ပုဂ္ဂိုလ်မဟုတ်ဘူးနော်ဘုရားရှင်တို့ရဲ့ခန္ဓာတော်ကသူကကုလိုတရားတိုးပေါ်တဲ့လုပ်ငန်းခွင်ကိုလည်းဆောက်ချလုပ်သိခြင်းနဲ့ရန်တော့မူနေတဲ့လုပ်ငန်းခွင်ကိုဘုရားရှင်ဘယ်တော့မှမနှိမ့်ချက်တဲ့အကြောင်းနောက်မှဘုရားရှင်ဆက်ဟောထားတတေဝတေနပပိယောဂုတ်တံပတိဂုတ်သတိဂုတ်တမပတိဂုံသံတော့သင်္ကာမေသေတိဒုက္ခယံသိကောင်းနော်တတေဝတိနပါမိယောဂုတ်တံပတိဂုတ်သတိယောအကျဉ်သူသည်ဂုတ်တံအမျက်ထွက်နေတဲ့ပုဂ္ဂိုလ်ကိုပတိဂုတ်သတိတဖန်ပြန်၍အမျက်ထွက်၏ဒေနထိုအမျက်ထွက်တဲ့ပုဂ္ဂိုလ်ရဲ့တတေဝထိုတဖန်ပြန်၍အမျက်ထွက်နေတဲ့ပုဂ္ဂိုလ်သည်သာလျှင်ပါပိယောတာလွန်၍ယုံမှလှပေ၏ဟော
ပုဂ္ဂိုလ်တယောက်ကမိမိကိုဒေါသထွက်နေပြီဒေါသထွက်ပြီးတော့ကာယကံတောင်းကြမှုဝစီကံတောင်းကြမှုတွေနဲ့ရန်ထောင်နေပြီပဲဆိုကြပါစို့နော်ဒေါသထွက်နေတဲ့ပုဂ္ဂိုလ်တယောက်ကိုမိမိကတဖန်ပြန်ပြီးတော့အမျက်ဒေါသထွက်ခဲ့ပြီဆိုရင်နောက်ထပ်အမျက်ဒေါသထွက်နေတဲ့ပုဂ္ဂိုလ်ကပထမအမျက်ဒေါသထွက်နေတဲ့ပုဂ္ဂိုလ်တက်ကိုပို့ပြီးတော့ယုံပါလေဒီကကြီးတွေဘယ်လိုပုဂ္ဂိုလ်တွေပါလဲဟမ်ကိုယုံပါတဲ့အထက်ပါတာမပါဘူးလားဟမ်ညာစဉ်းစားကြည့်နော်ဘုရားရှင်တို့ရဲ့သဘောကဘာဖြစ်လို့ပို့ပြီးယုံပါရသလဲနော်ဒေါသငြိမ့်ပါအောင်လားမငြိမ့်တော့တစ်ဖက်ကဒေါသထွက်နေတယ်မိမိကလည်းတစ်ဖန်ပြန်ပြီးဒေါသထွက်လိုက်တဲ့အတွက်ပထမဒေါသထွက်နေတဲ့ပုဂ္ဂိုလ်ရဲ့ဒေါသလည်းပို့ပြီးတော့ပြင်းထန်လာတယ်မိမိကဒေါသကလည်းပို့ပြီးတော့ပြင်းထန်လာတော့ဒေါသအစင်းဝါဒီကတိတ်တောက်ဆောင်သွားတယ်နော်ဒီတော့သူကဒေါသထွက်နေတယ်ဆိုလို့ရှိရင်မိမိကပြန်ပြီးတော့ဒေါသထွက်ရင်ပြန်ပြီးနောက်ထပ်ဒေါသထွက်တဲ့ပုဂ္ဂိုလ်ပထမဒေါသထွက်တဲ့ပုဂ္ဂိုလ်တက်ကိုပို့ပြီးယုံပါတယ်နော်ဘာဖြစ်လို့လဲဒီလိုစိတ်ထားမျိုးတွေကသူတော်ကောင်းရဲ့စိတ်ထားမဟုတ်ဘူးလူရုပ်တွေလူညံ့နေတဲ့စိတ်ထားတာဖြစ်တယ်ဒါကြောင့်တခါကြီးတွေလူရုပ်လူညံ့မဖြစ်ချင်ဘူးဆိုလို့ရှိရင်တော့တစ်ဖက်သားကိုပြန်ပြီးဒေါသထွက်ရမလားမထွက်ရဘူးလားမထွက်ရဘူးဒါသံဃာတော်မှာစိတ်ဓာတ်ပြုပြင်ရင်စိတ်ဓာတ်မြင့်တည်ရင်လုပ်ငန်းလေးတွေဒီစိတ်ဓာတ်တွေပြုပြင်လို့မရဘူးလားရပါတယ်ဒီစိတ်ဓာတ်တွေကိုမြင့်တင်ပေးရင်ပေးလို့မရဘူးလားရတယ်သူများဒေါသထွက်နေမိမိကဒေါသမထွက်အောင်မိမိစိတ်ကိုမိမိနိုင်နေအောင်နှိမ့်กว่าနိုင်မယ်ထွန်းနေနိုင်မယ်ဆိုရင်ဘာဖြစ်လဲဂုဏ္ဍမပတိကုံဇံတော်သင်္ကမံစေတိဒုက္ခယံဂုဏ္ဍအမျက်ထွက်တဲ့သူကိုအမျက်တော်သာချောင်းချောင်းထားလျက်ရှိတဲ့သူကိုအပတိကုံဇံတော်တဖန်ပြန်၍အမျက်မထွက်တဲ့ပုဂ္ဂိုလ်မျိုးဒီကဒုစရအောင်နိုင်ခဲ့တဲ့သင်္ကမံစေပွဲကိုစေတိအောင်ကြည်ပါပေ၏ဟောတစ်ဖက်ကဒေါသထွက်နေပြီဒေါသထွက်နေတဲ့ပုဂ္ဂိုလ်ကိုနောက်ထပ်မိမိကတဖန်ပြန်ပြီးအမျက်ဒေါသမထွက်ဘူးဆိုရင်လည်းအဲဒီလိုနောက်ထပ်ဒေါသပြန်ပြီးမထွက်တဲ့ပုဂ္ဂိုလ်ဒီအမတန်အောင်နိုင်ခဲ့တဲ့စေပွဲကိုအောင်ကြည်တယ်မကောင်းဘူးလားသိကောင်းဘာဖြစ်လို့မိမိမှာအကုသိုလ်တရားမတိုးပါဘူးနော်မိမိကအကုသိုလ်တရားမတိုးပါပဲမေတ္တာဘာဝနာကမ္မထံကိုဆက်လက်ပြီးသိပြန်နိုင်ရင်တစ်ဖက်သားပုဂ္ဂိုလ်ဒီဘာဖြစ်သွားလဲတဖြည်းဖြည်းစိတ်ဓာတ်တွေပျော်ပြောင်းနုညံ့သွားနိုင်နော်စိတ်ဓာတ်တွေတဖြည်းဖြည်းပျော်ပြောင်းနုညံ့သွားနိုင်တယ်ဆိုလို့ရှိရင်ဒီရံပွဲကြီးငြိမ့်မသွားဘူးလားငြိမ့်သွားတယ်နော်နာဟိဝေရေနာဝေရာနိသမ္မန္တိတကုဋ္ဌာသနံအဝေရဏသံသမ္မန္တိဧတဓမ္မောသနန္တနောကာလီဘလူမအကြောင်းကြားဖို့ကြတယ်နော်သမင်မွေးရင်ကြားစရင်ဆိုတဲ့ဝတ္ထုနော်နာဟိဝေရဏဝေရာနိသမ္မန္တိတကုဋ္ဌာသနံဣဒဤလောကနဝေရဏဉာဏ်ဖြင့်ဝေရာနိယံတို့သည်ကုဋ္ဌာသနံတရားတစ်ဖြစ်မြတ်နာသမ္မန္တိမငြိအေးကြလေကုန်ယံကိုယံချင်းပြန်ပြီးတော့တော့မှုနေလို့တော့ယန္တိငြိမ့်သွားတယ်ဆိုတာလောကမရှိလားမရှိဘူးအဝေဒနာသသမ္မန္တိဧသဓမ္မောသနန္တနောယံကိုမေတ္တာနဲ့ပြန်ပြီးတော့ရှင်းမှတော့ငြိမ့်သွားတယ်ဒီလိုယန္တိကိုမေတ္တာတက်ပြီးရှင်းရှင်းဆိုတဲ့ဒီလုပ်ငန်းခွင်သနန္တနရှင်းဘုရားသရှိတဲ့အရိယာသရောကောင်းတို့အလွန်ချစ်မြတ်နိုးအပ်တဲ့ရှင်းဟောင်းလက်သုံးထုံးနှံကြီးတစ်ခုဖြစ်တယ်နော်ဒီကကြီးစဉ်းစားကြည့်ဟုတ်ဤမဟုတ်ဤမှန်ဤမမှန်ဤနော်ဦးဇင်းတို့ဘုရားအလောင်းတော်နှင့်နာမည်ကျော်ဖြစ်တဲ့အရှင်ဒေဝဒတ်တို့ရှိတယ်နေရတော်ဘုရားကတော့သူ့ရဲ့ဒီပဏိတစ်ခုမှလွန်ခဲ့တဲ့9ကဘာကနေစပြီးတော့ရံပွဲလေးစခဲ့တယ်ဆိုပြီးဒီလိုတော့ဖော်ပြထားနော်လွန်ခဲ့တဲ့9ကဘာလောက်ကရွက်ကုန်တဲ့ဘုရားပေါ့အလုံးကြားဖို့ကြနော်ယူဘက်ကိုအကြောင်းခံပြီးတော့ရံညွတ်ဖွဲ့လာလိုက်ကြတာရံကိုရံနဲ့ပဲပြန်ပြီးတော့ကြောက်ကြံနေတဲ့အတွက်ဒီရံပွဲကြီးငြိမ့်သွားလားမငြိမ့်ဘူးအလောင်းတော်ဘက်ကတော့မေတ္တာတက်နဲ့ငြိမ့်အောင်ကြိုးစားပါတယ်သို့တော်လည်းအရှင်ဒေဝရဘက်ကရံကိုရံနဲ့ပဲပြန်ပြီးတုံ့ဝင်နေတဲ့အတွက်ငါရငါတဲ့ဇန်ဒီဘက်တော်ဒီကိုလှောက်မြော်ပြီးကြည့်လိုက်မယ်ဆိုလို့ရှိရင်ဒီရံပွဲတွေဟာကြုံနေထ
Taka Simula, Simple. Filling the address, the Yamodi John, Yashi, no so a case of the valley. A change with that was in the child. No? No so yet, a case of any everything ever, Bebo, Vanilla, and can yet let it be later. Player use an idea and then use an idea. I thought use an idea, no? All the king had it, man, say you can idea, no? A bomber say you can obey my drain, no? Use an idea, say you can come out, who need it? Man, drain, can't have it, give it. Alone, a bonnet out of it, no? All that Nanduga, me a dog. A bogat Nanduga, me a dog. Villabaga, a cono, me home dog, Nandu. That is Nandu Najima, Oga, who named her. Nandu, me and Bomba, do it, Chibamo, Twentondo, Mayao. A mobile to Hana Inga Lavi, King like that, Nafu at his yogi, Twentondo, Mayao. Villa never got never, Nandrainema, thank you, Winnie. Bebe lega, bebe, Nandrainema, thank you, Winnie. Dinner now, Ningo Pogido. Tanonga, Bamana did it, Nandazu, the Tonga, a kid rain, no rainbow, Capito, 2 pounds. Lolo, but not medium, and took us, and guide is in that, no? Bago a cake again. Toda me, Yango Yanet, Bobby, sneaking it. Yango Yanet, sneaking like it, address. Told me, needed, boy, Yashi, a piece of the waiting ever, Madame Malo, Kanzania, a beautiful city. And now some yet achieved. Now some of Dora, a young fever. Within a piano of Raga, and I give a song that was no some of Dora. So a gentleman and the loudest Tonima. So may now that you got covered the Barmy City, I think I'm a physical book at Simaba. No? Google and Yan Bobby of Mabifan. So the physical book that only I could now cover the name of Barmy Piero. Nothing says dining Barmy City have been a dragon to Uchipa. Hello? Nothing says dining physical body, Yashi, at the Barmy City, dragon swim, but throwing Jenny. Cover the base raga, nothing says that Danga Canali. No? The love Barmy in your needed, dragon to Udo, Lebe. Young or young and Bobby, don't be snaking like that, address. He named no so Yashi, if you love yoga, no? We give him a Tanzania. No? Madame looked at a group of Tanzania. Where think how much you done with me? Dig of Kaba City, dig about City to the camp. Dig about Berot. Yami Sansi, no? The young Madani, within a Burma, Nazavia, Puetona, Moody, Kadi, Legung of Suga to see. Set don't go now, Soga to the music. Set the cook now, Soga to the music. No? Havara. Kavauga, Madramariga, Mayamadan, I think TV, the Dansia, Ilova, Mohari, not Arjun, the Dandura, said it. The nigger need to come Jimazodiari, Bolling, and the Danny, Jansilation, Mayamadan, I think a tea, step by. That is Soga, Dega, the Zongo, and Raga, correct. I don't about Tosa, Lady, Twin, Tomata, Hikova. Again, what about Nasogani? Lady Young, Soga, Mother, Puentono, Buga, Soga, Manga, and Nota. Soga, Dega, a Jimon Toselo, Yami, wonderful. Adela, not a celebrity, Kaya Kava, Erijama, Kava, either to come. You love Yenta needed Sian Tokari, Kanaya, a young good, Lambi, Sunset, Father. Dora, she can, that's a guy, he does a cinema. He does a cinema, he does a movie really good, so long you go around and set her in, they go around in it. No low into the go around them, a bit. They are quite a messy on to that, you tell it. Come on, I never killed me out. You like this. You come, I never killed me out. What a minute. Any bones and daughter, go around in it, tell me, so long time, so you know. Any daughter, Yatin, a kid, no, a kid,
nghe về về đi một cái thì là gì cũng nhớ chắc nó đại gia đi chỗ gì cũng lô lan trong đời sinh ra chỉ để là mà chỉ để một đó mà chỉ để mà chỉ để một số gì đi đó đã có nay on tay không lâu là rồi này đại gia vì sao vậy nãy về có chút gì chỉ ra còn nó bây giờ đi vào trên đó chỉ có mi đó Ubado Danda Gena Narana Dona Yoshito Kakasina Swajisi Osaraka Yumado Guni Daya Shijagono Koda Sora Koda Damyadoti Yengamigadi Goyengaji Nedoko Sebi Ogandeo Asayu Dasha Gonya Kadabi Tokoyengaji Nedoko Dasha Gondo Koda Damyadona no Leve Yo Ajindodi Manobado Dea Sinalosi Yamami Dea Đó thôi, sinh longဖြစ်ပြမမိတဲ့ပုဂ္ဂိုလ်ဒီနာမတော်ဘတော်ဒီနာထိုစိတ်နှလုံးဖြစ်ပြမမိခြင်းဒီဟုသောအကြောင်းဖြင့်မေငါဖျားရှင်ဤနာသာနာကတော့အဆုံးအမကိုလိုက်နာပြုကြည့်ရနေတဲ့ပုဂ္ဂိုလ်မျိုးမဟုတ်ပေ။နှစ်ဖက်သွားရှိတဲ့လွှတ်နဲ့နော်။တိုက်ဖြတ်ခြင်းနဲ့တိုက်ဖြတ်ပါစေ။ရုပ်မှတဲ့ကိုယ်ကျင်တရားရှိနေတဲ့ဒီပုဂ္ဂိုလ်တွေကနှစ်ဖက်ရုပ်ရှိတဲ့လွှတ်နဲ့တိုက်ဖြတ်ခြင်းနဲ့တိုက်ဖြတ်ပါစေ။အဲ့ဒီလိုတက်ပြနေတဲ့ပုဂ္ဂိုလ်တွေကိုတော့လည်းပြန်ပြီးစိတ်ကလေးနဲ့ပြမမိကြတယ်ဆိုရင်ဒီလိုစိတ်နဲ့ပြမမိနေတဲ့ပုဂ္ဂိုလ်တွေငါဖျားရှင်အဆုံးမှာသာသနာတော်ကိုလိုက်တာပြုကျင့်နေတဲ့ပုဂ္ဂိုလ်မျိုးမဟုတ်သေးဘူးနော်နောက်တစ်ခုခုနကထားထားလေးတတေဝတိနပပိယောယောဂௌတံပတိကုသတိဂௌတမပတိကုသံတော်သင်္ကမေသေတိဒုက္ခယံဒီမှာတော့တချို့မဟုတ်ပေါ့နော်သင်္ကမံသေတိဒုက္ခယံဒီခန္ဓာကြီးပြက်ပြီးတော့ရွတ်ဖတ်နေမိမိရဲ့ဒေါသကိုမိမိဒေါသရင်းနဲ့သိတော့လို့ရခဲ့နော်ယောအကျဉ်သူတိဂௌတအမြတ်ဒေါသချောင်းချောင်းထားရရှိတဲ့ပုဂ္ဂိုလ်ကိုပရိကုသတိအတုအပြန်တဖန်ပြန်၍အမြတ်ထွက်တတ်၏သောတော်အမြတ်ဒေါသထွက်နေတတ်တဲ့ပုဂ္ဂိုလ်ကိုတဖန်ပြန်၍အမြတ်ဒေါသထွက်နေတဲ့ပုဂ္ဂိုလ်မျိုးသည်ဒေနာပတိကုသေနထိုသောအမြတ်ဒေါသထွက်ခြင်းဖြင့်တတ္တိဝထိုရှိဥအမြတ်ဒေါသထွက်နေတဲ့ပုဂ္ဂိုလ်ထက်ကြီးပါပိယောပပတရောတန်လွန်၍ယုံမှလှသည်ဟောသည်ဖြစ်ပေ၏ဒေါသထွက်တဲ့သူကိုတဖန်ပြန်ပြီးအမြတ်ဒေါသထွက်ရင်နောက်တဲ့အမြတ်ဒေါသထွက်နေတဲ့ပုဂ္ဂိုလ်ကပထမအမြတ်ဒေါသထွက်တဲ့ပုဂ္ဂိုလ်တဲ့ပို့ပြီးတော့ယုံပါတယ်နော်မိမိအားအမြတ်ဒေါသထွက်ရင်နေတဲ့သူကအပတိကုသတော်တဖန်ပြန်၍အမြတ်မထွက်တဲ့ပုဂ္ဂိုလ်ဒီကဒုဇယံလူသမန်တို့အောင်နိုင်ခဲ့တာတော့သင်္ကမစိမြေပြင်ကိုဒေတိအောင်နေပြီပဲအောင်နိုင်ခဲ့တဲ့စိမြေပြင်ကိုအောင်နေပြီတယ်။ဘာကြောင့်ဒေါသဆိုတဲ့ဉာဏ်ကိုတရှိတဲ့နဲ့ငြိမ့်တော့အောင်ငြိမ့်လို့ရတယ်နောက်ထပ်ဆက်ဖို့မလိုဘူးဒီဒေါသဆိုတဲ့ဉာဏ်ကိုတရှိတဲ့နဲ့ငြိမ့်အောင်ရှင်းလိုက်တဲ့အတွက်မိမိမှလည်းအကျိုးမရှိဘူးလားရှိတယ်။ဥဒ္ဒရာရှိပေါ့နော်သီရိမာကဘယ်လိုပဲဒေါသချောင်းချောင်းထနေကြတဲ့သီရိမာရဲ့ဂုဏ်ကျေးဇူးတွေကိုသင်မြင်တယ်ဘာကျေးဇူးလဲသီရိမာကသူ့ရဲ့အရှင်ယောက်ျားကိုရဲ့အနည်းငယ်လာပြီးဖြောပြီးအတုံးတော်ခံပြီးတဲ့အတွက်ဘုရားမှုရှိတဲ့သံဃာကိုသူကောက်ဖို့ကုသိုလ်ပြုလုပ်ခွင့်ရဒါဟာသူကျေးဇူးသူကကြံဖန်ပြီးကျေးဇူးတဲ့အဲ့ဒီလိုကျေးဇူးတင်နေတဲ့အတွက်ငါရဲ့ကျေးဇူးရှင်မဲ့ဆိုပြီးတော့မေတ္တာနဲ့ချက်ချင်းဝင်စားတဲ့ချက်ချင်းအောင်မြင်သွားတယ်အမြဲဒေါသချောင်းချောင်းထနေတဲ့သီရိမာကိုသူတဖန်ပြန်ပြီးတော့အမြဲမထွက်ဘူးမထွက်တဲ့အတွက်အောင်နိုင်တဲ့စိတ်ဘက်ကိုသူအောင်ပါလူသမန်တို့အမတန်အောင်နိုင်ခဲ့တဲ့စိတ်ဘက်ကိုအောင်မြင်လိုက်တယ်ဘယ်လိုအောင်မြင်လိုက်လဲသီရိမာရဲ့အမတန်ပူလောင်နေတဲ့ဘဘအပူရိတိသူခန္ဓာအိမ်မှာစံတကူကြီးလိုအိမ်ပြပြီးသွားတယ်လောင်းထလိုက်တဲ့အပူကြီးနော်ဒီလိုဆိုရင်ဒီလိုစစ်ပွဲပြီးတာအမတန်လူသမန်တွေအောင်နိုင်ခဲ့တဲ့စစ်ပွဲတစ်ခုလို့မပြောနိုင်ဘူးလားပြောနိုင်တယ်ဦးဇင်းတို့သာသနာဝင်မှတ်တမ်းထဲမှာဒီလိုစစ်ပွဲမျိုးကဒီတစ်ခုပဲရှိခဲ့ဘူးလို့ပြောရနော်ဒါအမတန်အောင်နိုင်ခဲ့တဲ့စစ်ပွဲပဲနော်နောက်တစ်ခုဥပိန္ဒမထံစရတိအတ္တနောသပရတ္တသပရံသင်္ကိုပိတ္တညတဝယောတတောဥပသမတိဒါကဟောတန်ရုပ်ပါဠိတော်မှာဘုရားဟောထားတယ်ဘာပြောလဲသင်္ကိုပိတ္တအမြတ်တော်သာချောင်းချောင်းထားလျက်ရှိတဲ့ပရံသူတော်ဘာကိုညတဝတိ၍ယောအကျဉ်သူသည်တတ္တောတတိစိတိဖြစ်၍ဥပသမတိဥပသမတိဒေါသမိကိုငြိမ့်စေတဲ့ဤသောထိုသူသည်အတ္တနောသမိမိ၎င်းပရတ္ထသသူတော်ဘာဤ၎င်းဥပိ္ပန္နနှုသောသူတို့ဤ
Wa nabagondo Pisoban loga Tamano loga do Ada Josibago Sereti Lady Oh, this is a Galiga book the new gong. Have you read? Bogo Yoga and your daughter Chanyong Khan. Any and your daughter Chanyong Khan Bogo. A truck Kanyade, Durogonga, the lead Amazon Yanshin Vito. Any and your daughter go, Ye or Duga, no? Ye or Jay Bogo, maybe a joke, or the Venda and your daughter Bogo, a joke, Nakulongo, teaching a Bogo and sit. This over a joke, Domino a joke, a joke Nakulongo, Lina, teaching a Bogo, Papillo. Duga daughter to the Mimica, the daughter go near, she laid it at Hobo, the daughter, yes, she's laid it at Judy, said the Kaya Oma. The Pema daughter, Mimi, my daughter, must say the daughter, Agu Dojo, Yam at Judy, name of daughter, Mimi, a Julia, the Druba, a Julia Majula. Mimi, my lady, Bishop Mama, a Josie, the Malomana, a Jomisula. The Pet Droma, a Bishop Mama, a Josie. The Malomana, the daughter, need not a Jomisula. She had a second. Daughter, tell it, Bogo, the Pampian daughter, Matrachini, Mimi, Durava, Udalo, a Josie, Longango, and the cook. This is my Loga, Damano Loga, correct, Loga, Nakulo, and a Josie, Longango, and the cook. Today, Taja. Daughter, tell it, Bogo, the Pampian daughter, Matro, Drogo, Money, Majoda, Josie, the game of Magona. Take on, no? Yeah, not a good Yava Hore. Kadi may be going to Matabada, Kanda, Bada, Garana, Godana, Agisandi, Ekewa, Buridawa. Take away Nadrame Gosuli, Jacono, Brida, Liva, Chedachi, the Mido. Tabada, Kanda, Yanudo, the Hilo Agono, Tabada, Grana, Yanudo, the Hilo Agono. He made that Adama, Ikonaba, Yado, the Gorana, and Yatwell. Ejewa, Yodumido, Muli, Burida, Yodumido, Muli, Lagao. Ejewa, Yodumi, Tando, Mulaga, Burida, Yoda, Tando, Mulaga, Avisandi, Yasi, Laja, Lego, no? Yanduri, Amadan, he needed. Yandu, Pilo Ade, Yakonamuha, and your daughter, 20 days, Bogo, Tango, Yoda, that day, and your daughter, 20 Bogo, Yodmi, Kitchen, Sibazi, Yoda Kitchen, Sibazi. Any Konamudo Diariga, your daughter, 20 days, Bogo, Tango, Yoda, Any Konamudo Diariga, Marida. Ida, Brinko, Labada, Edi, Hovada, Yandobano, Adadi. Tangeda, he do not be going Labada, Ona, Daya, Ona, Wadaya, Nandadi, not Nandadi. Ona, Wadaya, Nandadi. Because Nanabi go to Nisiago, Brinda Liva, Sedashinomido, Ida Iloga night. Labado, Yandu Diadi, Labada, Yandu Diadi. Why Yandu Dia, Ingaya, Yandu Di, Dogano, similar the other Zibamuga, Hovada, or Goniga. Idi, Ido, similar the Azigo, Isadi, Losi, Didai. Santo, Maso Dini, Gita, Avejani, Humuga, Pico, Sidayando. Labado, Yandu Bogo, the Badada, Yandu Bogo, Wana Wadaya, a sinning is only a sinning, not Nandadi, Manita, that day. Bogo Diao, they are Yampila, Yandu Vini, Twin, Bogo Diao, Clara, Yandu Diao, Planita, Yandu Dioga, Kilo Yala, Mayabu, Maslada, and Lucy. Ibama, Yakoni Benny, Meloni Gano, no Gani Benny, you anybody, you don't say have your Missoula. He said, the Mona, no? The young Mona was going, the first that you and them Maslada, no Jenny, no? Not a good. Now, big away, Gordana, big away, Brida, Goda, Buddha, Goda, Brida, Gizabi, the Hodi, Tunada, 2 weeks later. Kabida Gizamadu, Odada, Wata, Wadano. And Tago, no one over Hodi, what a bibudo. Take away, Sidayando. Godana, and your 20 seated, Bogodi, Goda bibudo, and your daughter, they say, Kanya, Bogodi. They tell me, no, Jenny, the book. You can't deal with it. Where do they, but that they got, don't need it, that they got, don't need it. What the hell? Well, you are like Kennedy.
ဘောဓနောအမျက်ထွက်လေးရှိတဲ့ပုဂ္ဂိုလ်သည်ဘောဓဘိမူသောအမျက်ဒေါသသည်နှိမ့်ဆက်ခံရတဲ့ပုဂ္ဂိုလ်သည်ဘောဓပရိတောဘောဓအမျက်ဒေါသအစဉ်လိုက်၍နေတော်ဝါအမျက်ဒေါသသည်ပြည့်စုံစွာနှိမ့်ဆက်၍နေသောဝါအမျက်ဒေါသရဲ့အလိုသို့လိုက်ပါ၍နေသောပုဂ္ဂိသောပရိသပုဂ္ဂလောထိုယောက်ျားဖြစ်တဲ့ပုဂ္ဂိုလ်သည်သုဏတော်ကောင်းစွာနန္ဒရေမိုးထိုး၍ပြအပ်သည်ဒုဝိလိတ်တော်ကောင်းစွာနန္ဒလိညာ၍ထားပြအပ်သည်ကပိတစေတမတုရိစ္ဆာအပြုပြင်အပ်ပြီးသောသမုဒ္ဒေရှိသည်ဩဒတဝဒဝတတော်ဖြူစင်တံပြသောဥပသောကိုယ်ကိုယ်တည်းရှိတဲ့ကိစ္စပြီးဟောဒီအကရေကဖြစ်ခြင်းဖြစ်ပါလေအထာခောထိုသောဖြင့်ဖြစ်ပါသောလည်းပဲသောပရိသပုဂ္ဂလောထိုယောက်ျားဖြစ်တဲ့ပုဂ္ဂိုလ်သည်ဘောဓဘိမူသောအမျက်ဒေါသနှိမ့်ဆက်အာရကဒုဗ္ဗနောဘပေါက်ပြန်ခြင်းရာယုတ်ဝမလနိတာလည်းဟောဒီဖြစ်ပေ၏သိပြီးဒေါသကြီးပြီးဒေါသအလိုလိုက်ပါပြီးတော့ပြောနေဆိုနေကာယကံဝစီကံတွေကိုပြုကျင့်နေတဲ့ပုဂ္ဂိုလ်တယောက်နော်အဲ့ဒီပုဂ္ဂိုလ်ဒီရေမွတ်နန္ဒာလေးနဲ့ကောင်းစွာချိုးထားတဲ့ပုဂ္ဂိုလ်ဖြစ်ခြင်းလည်းဖြစ်ပါစေကျွတ်စင်တတ်တဲ့အိုးတွေကိုဝတ်ထားတဲ့ပုဂ္ဂိုလ်ဖြစ်ခြင်းလည်းဖြစ်ပါစေဘလောက်ပဲရေမုန်းချိုးပြီးသင်ကျင်နေပြီမဲ့လို့ဘလောက်ပဲနှံ့ပြတဲ့အိုးတွေကိုဝတ်နေပြီမဲ့လို့ဒီပုဂ္ဂိုလ်ရဲ့ရုပ်အဆင်းကြီးမလှဘူးဟုတ်လားမဟုတ်ဘူးလားဟမ်ဒေါသဖြစ်ပြီးတော့ရွက်လိုက်မဲ့လိုက်ပြောနေတာကြီးပြောနေအိုးကဘလောက်ပဲဟုတ်ပြီးတော့အိုးညို့ဟုတ်တယ်လို့ဆိုရင်တော့ပြောစရာလိုသေးလားမလိုတော့ပါဘူးကအိုးပြဟုတ်တဲ့ပုဂ္ဂိုလ်ကိုစံထထားယူစင်နေတဲ့အိုးတစ်ခုကိုဝတ်နေတဲ့ပုဂ္ဂိုလ်ဖြစ်ခြင်းလည်းဖြစ်ပါစေနန္ဒရေတွေနဲ့အမွေနန္ဒနဲ့ထိုးထားတဲ့ပုဂ္ဂိုလ်နဲ့ဖြစ်ခြင်းဖြစ်ပါစေဘယ်လိုပင်ဖြစ်ပေမဲ့လို့ဒေါသတာဖြစ်နေဒီပုဂ္ဂိုလ်ဒီအစင်းလှတဲ့ပုဂ္ဂိုလ်ကိုမခေါ်ဘူးအစင်းမလှတဲ့ပုဂ္ဂိုလ်ဖြစ်နေတယ်နော်နောက်တစ်ခုယံဘေခွေပထမောဓမ္မောသဗ္ဗတကံတောသဗ္ဗတကရဏောကောဒနာအကိစ္စတိအိဋ္ဌိဝါပုရိသဝါဘိခဝေจิตယံတို့ပထမောခြေသောသဗ္ဗတကံတော်ယံသူတို့သည်ဖြစ်လိုအပ်သောသဗ္ဗတကရဏောယံသူတို့သည်ပြုအပ်သောအယံတမောဤဖောက်ပြန်သောအချင်းအရာယုတ်ဝမလားသောသဘောတိကဝရဏအမျက်ထွက်လေးရှိသောအိဋ္ဌိဝါအမျိုးသမီးတို့မူလီအမျိုးသမီးတို့၎င်းပုရိသဝါအမျိုးသားထံတို့၎င်းအကိစ္စတိရောက်ရှိလာတတ်ပေ၏ဒါယံသူတွေနှိမ့်ချိုက်တဲ့လုပ်ငန်းတွေတခုဒေါသထွက်တဲ့ပုဂ္ဂိုလ်မှာဒီပထမဆုံးအကျိုးတစ်ခုရောက်လာတဲ့နော်။ဘာလဲရုပ်အစဉ်မထခြင်းနော်။ဘုနာသဗရမေခွေဘေကုသဗ္ဗတသဗ္ဗတတယောဣစ္ဆတိ